ီနေ့မှ relationship တွေပြိုကွဲပျက်စီးသွားနိုင်တဲ့အခြေအနေတွေအကြောင်းကျမဂျူလီဂျူဂျူခင်ကနေမျှဝေပေးသွားချင်ပါတယ်။တရရှိများရှင်တယောက်နဲ့တယောက်ကျမတို့တွေချစ်လို့ကြိုက်လို့အင်မတန်ကောင်းတဲ့အခြေအနေတွေနဲ့ relationship ကိုစတင်ခဲ့ကြတာပါ။အစကောင်းခဲ့ပြီမဲ့လို့အခုချိန်မှာတော့ပြိုကွဲတော့မယ်။ညှော်လင့်ချက်မရှိသလောက်ဖြစ်နေပါပြီ။အဲ့ဒီလိုအခြေအနေတွေဘယ်လိုချောင်ဖြစ်ရတာလဲ relationship တစ်ခုပြိုကွဲရမယ့်သူကတော့အခုလိုစဉ်းစားမိမှာပါပဲငါကဒီ life ကိုပြန်ပြီးတော့အဖတ်ဆင်နိုင်မလားနောက်ကျသွားပြီလားဒါမှမဟုတ်ရင်လဲတောင်းပန်မယ်အတနာခံမယ်တင့်မြတ်အောင်ပြန်တည်ဆောက်ယူမယ်ဆိုရင်ကောတစ်ချိန်ကငါတို့ကချစ်ခဲ့တဲ့သူတွေပဲတယောက်အချောင်းတယောက်ကလည်းအတော်တန်တည်ပြီးသားအဲ့ဒီလိုတွေးမိကြတဲ့ relationship တွေရှိမှာပါပဲအဲ့ဒီလိုခံစားနေရင်းနဲ့ခုလိုပြန်စဉ်းစားကြည့်လိုက်မယ်ဆိုရင်တော့ဘာကြောင့်ဖြစ်ရတာလဲတယောက်နဲ့တယောက်အထင်အမြင်လွဲမတာကစခဲ့တာပါဒါကြောင့်လဲ relationship ကို break down ဖြစ်ဖို့အဆုံးဖြတ်ပေးတာပါပဲဥပမာပြောရရင်လူတယောက်ကယောဂဖြစ်လာရင်ဒီယောဂလက္ခဏာအတွက်စီစစ်မှတ်သားတဲ့စမ်းသပ်ချက်ကတော့လောရုံမယ်ဒီစမ်းသပ်ချက်ကအဖြစ်မှန်မှတာယောဂကိုတက်တာပြောက်ခင်းအောင်အသေးချာကုသနိုင်မှာဖြစ်တယ်လို့ relationship မှာလဲပြန်လဲစစ်မှတ်သားချက်ကမမှန်ခဲ့ဘူးဆိုရင် relationship ကပြိုကွဲပျက်စီးသွားနိုင်တာပါပဲအနာတိရင်ဆေးရှိတယ်လို့မျိုးပေါ့နော် relationship မှာမှားတဲ့နီးဗျူဟာကိုတုံးခဲ့မိရင် break down ဖြစ်သွားမှာသိကြပါတယ်ဒီလိုနဲ့အိမ်တော်တစ်ခုကိုပြိုကွဲသွားစေနိုင်တဲ့အခြေအနေတချို့ကိုပြောပြရမယ်ဆိုရင်အချင်းချင်းမကျေနပ်လို့စိုးရတဲ့စိတ်ခံစားချက်ကြောင့်အမှုရာတွေကတစ်ဖက်သားကိုနာကျင်စေတယ်ဥပမာအလုတ္တဝန်ကြီးပြိနေတဲ့လူတစ်ယောက်ကမားတဲ့အပြုအမူနဲ့ပြန်ပြီးတော့တုံ့ပြန်တဲ့အခါမှာတုံ့ပြန်လိုက်တဲ့အတန်ကြီးအတန်သားကတစ်ဖက်သားကိုစိတ်အနှောက်အယှက်တွေဖြစ်သွားစေပြီးတော့တဖြည်းဖြည်းနဲ့ relationship ကပြိုကွဲသွားနိုင်တာပါတခါတလေမှလည်းအကြီးအကျယ်နားလည်မှုလွဲတာကလည်းပိုကြီးတဲ့ပြဿနာပြိုကွဲစေတဲ့အခြေခံတစ်ခုပါပဲဒီလိုမျိုးဖြစ်ခဲ့ရင်တေးချာကင်တွေမှရတော့မှမဖြစ်လို့လဲဆိုတော့တယောက်နဲ့တယောက်မုန်းလို့ကြည့်မရတော့ဘူးအချိန်မဖြုံးနိုင်တော့ဘူးဒီကနေထွက်သွားခြင်းမီတယောက်နဲ့တယောက်ဆွဲဆောင်မှုကမရှိတော့ဘူးဥတီချက်တွေ goals တွေကလည်းညှိလို့မရတော့ဘူးဒီလိုနဲ့ပဲတဖြည်းဖြည်း break down ဖြစ်သွားနိုင်တာပါတချို့တော့အိမ်တော်ဦးစီးတွေကလည်းသူတို့ရဲ့အိမ်တော်ကိုနေရာတကျစီမံကိန်းတော်ရတဲ့သူအိမ်ရဲ့လိုအပ်ချက်အဝဝကိုတာဝန်ယူရတဲ့သူဇနီးများကို take care လုပ်ရတဲ့သူဆိုပြီးတော့မိမိကိုမိမိစောင့်ရှောက်ရတဲ့သူအဖြစ်ခံယူပြီးတော့ဇနီးများကိုအိမ်တော်ရဲ့အနောက်ကနေပဲရှိနေစေချင်ကြတယ်။အရာရာအလုံးကိုမိမိကိုယ်တိုင်ပဲဆုံးဖြတ်ချက်ချတယ်။ဒီတော့ဇနီးများကမချိနှက်ချက်တွေတဖြည်းဖြည်းများလာတာပေါ့နော်။နောက်ပြီးတော့ဟိုးအရင်တုန်းကတော့ဇနီးများကိုဘေးကင်းအောင်အနေကင်းအောင်နှုတ်ကတိတွေပေးခဲ့ပေမဲ့လို့အခုခါမှာတော့မဆောင်ရွက်နိုင်တော့ဘူး။ဇနီးများအနေနဲ့ကလည်းသူ့ဘဝလုံခြုံမှုမရှိပဲလစ်ဟာနေတဲ့ခံစားချက်နဲ့မိမိခင်ပွန်းကိုဘယ်လိုမှ communicate လုပ်လို့မရနိုင်တော့ဘူး။မိမိရဲ့အတွင်းစိတ်ခံစားချက်ကိုလည်းမဖော်ထုတ်ပြနိုင်တော့ဘူးဇနီးတစ်ယောက်ကဒါရီကိုထုတ်ဖော်မပြောပေမဲ့လို့လေခင်ပွန်းတစ်ယောက်ကဒါရီကိုမမြင်ဘူးဒီတော့ဇနီးကခါတိမှုတွေရှိလာပြီအပြုတ်သဘောမဆောင်တဲ့အတွေးတွေဝင်လာပြီခင်ပွန်းအပေါ်မှာလည်းမျှော်လင့်ချက်တွေကမရှိတော့ဘူးသူ့ရဲ့စိတ်ထဲမှာလည်းမပျော်ရွှင်တော့ဘူးသူ့ရဲ့အခြေအနေကလည်းပြိုင်ဘက်ကင်းလုံးဝကို break down ဖြစ်ဖို့အခြေအနေဖြစ်သွားပါပြီဒီတော့ကအင်းအောင်ရှင်တွေအနေနဲ့ break down ဖြစ်သွားနိုင်တဲ့အကြောင်းတရားတွေကိုအထူးပဲသတိထားရတော့မယ်။မိမိကတော့မှန်ကန်ဖို့လိုတာပေါ့နော်။နောက်ပြန်ကြည့်လိုက်မယ်ဆိုရင်အခုလိုတယောက်နဲ့တယောက်သဘောမကျတာဒေါသတွေနဲ့အပြုတ်သဘောမဆောင်တာတွေလှုပ်ရင်းနဲ့အချိန်တွေကအများကြီးကုန်လွန်သွားခဲ့ပြီပဲ။ဒါကိုနှစ်ယောက်စလုံးသတိမထားမိလိုက်ဘူး။အခုတော့ delivery ဖြစ်ပျက်နေတာကိုသိပြီးတော့တွေးမိလာပြီ။ဒီတော့လဲကြော်ဖြတ်ရတော့မယ်။ကျွမ်းကျင်တဲ့အဓိကတော့ချက်ကိုရှာဖွေရင်းနဲ့ပဲမိမိကိုမိမိပြန်လည်တိဆောက်ယူရတော့မှာပါအခုတော့တွေးမိလာပြီငါတို့က relationship ကိုပြတ်တောက်အောင်လုပ်နေတာပဲ relationship တစ်ခုကိုငါတို့တတ်လိုက်တာပဲအိမ်တော်ကွဲသွားတယ်ဆိုတာဘဝကိုတည်သွားစေတဲ့ silent killer ပါပဲမျက်စိတစ်ဖက်မှာပဲကွဲကွာဖို့စဉ်းစားခဲ့ကြတာအခုတော့ရပ်လိုက်တော့မယ်လို့အဲ့ဒီလိုစဉ်းစားမိတဲ့သူတွေလည်းရှိပါတယ် relationship ရဲ့နောက်ကွယ်မှာအခြေခံသဘောတရားတွေကိုကျွမ်းကျင်မှုရပြီအခြေခံသဘောတရားတွေကိုသတိထားမိပြီအဲ့ဒီလိုသတိပြုမိရင်ပြန်လည်တိဆောက်တော့မယ်အပြုတ်သဘောမဆောင်တဲ့အတွေးတွေကနေလွတ်မြောက်အောင်ရုန်းထွက်တော့မယ် relationship တစ်ခုပြတ်တောက်သွားတာကဒါတွေကိုမသိခဲ့လို့မတင်ယူခဲ့လို့ဒါတွေကအဓိကတော့ချက်ဆိုတာအခုသိသွားပြီမိမိကတက်တာရတက်တာချောင်း
တွေးတက်ဖို့တော့လိုမယ်ဖြစ်လာတဲ့ပြဿနာကိုဖြေရှင်းတတ်ရမယ်ဘေးကင်းဖို့အနေကင်းဖို့ဆိုတာအခြေခံစစ်မြစ်လိုတယ်ဇနီးမယားတစ်ယောက်ကိုလုံခြုံမှုပေးဖို့ဘယ်လိုတိဆောက်ရမယ်ဆိုတာနားလည်သဘောပေါက်ပါမယ်မိမိရဲ့ပင်ကိုအားနည်းချက်တွေကိုလည်းနားလည်သဘောပေါက်လာတဲ့အခါမှာမှန်ကန်တဲ့အဖြေခံတွေရလာမှာပါဖြက်လန်းနည်းဆိုတာတော့မရှိဘူးပေါ့နော်ရေရှည်လက်ခံပြီးတော့တိဆောက်ယူရမှာပါဒီတော့မိမိကိုယ်တိုင်အစီအစဉ်စနစ်တကျဆွဲပြီးတော့ပြောင်းလဲဖို့လုပ်ယူရမှာပါခုခါမှာတော့အိမ်တော်တစ်ခုပျက်စီးသွားတော့မှာကိုမတိလိုက်ဖ ೇನೆ အမှတ်တမဲ့ဖြစ်သွားခဲ့ရတယ်ဒီတော့ကဟိုးရုံးကလူ relationship တိဆောက်ခဲ့ကြတော့ကလူပဲ reverse ပြန်ပြီးတော့တပတ်ပြန်လဲပြီးလှပတဲ့ design တွေကိုဆွဲရင်း relationship ကိုမိမိတို့ဖာတာပြန်လဲရှင်းသန်းအောင်တိဆောက်လုပ်ယူလို့ရပါတယ်ဆိုတာကိုပြောပြရင်းနဲ့ဒီနေ့ဒီရိကယခန္ဓာအတွက်ရနာခွင့်ပြုပါကျမကဂျူလီယာချူခင်မှာနားဆင်နေတဲ့အိမ်အောင်ရှင်နေအားလုံးမိမိတို့ရဲ့ relationship အတွက်ကိုပြန်လဲတွေးဆမှန်းဆအောင်မြင်တဲ့ relationship တွေကိုတိဆောက်နိုင်ကြပါစေလို့ဆုမွန်တောင်းလိုက်ပါတယ်